ကျင်းလေးစားပါတော့မိဘပြည်သူညီကိုမောင်မောင်များလုံးမင်္ဂလာပါရှင်။လောက်ကန်ခွန်လိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်။ဒီစီစဉ်အားဆိုရင်တော့အလောက်ကန်ရှာဖွေနေတဲ့သူတွေနဲ့မိမိတို့ရဲ့လုပ်ငန်းမှာဝန်ထမ်းခေါ်ယူခြင်းနဲ့လုပ်ငန်းရှင်တွေရဲ့ကြားထဲမှာထိတ်ဆက်ပေးနေတဲ့စီစဉ်ကောင်းတစ်ခုဖြစ်ပါတယ်။မိဘပြည်သူများရှင်ဒီတစ်ပတ်မှာတော့ပထမဦးစွာအလုံးနေရာခေါ်ယူထားတာကတော့
မီး10ဦးရင်းမောင်အမျိုးသား2ဦးတို့ပဲဖြစ်ပါတယ်အထက်ပါအထွေထွေဝင်တဲ့အမျိုးသား10ဦးအတွက်ကတော့နေထိုင်စားသောက်မှုအတွက်စီစဉ်ပေးမယ်လို့ဖော်ပြထားပါတယ်ရှင်။ကွန်ပျူတာစီရင်ကိုင်းအမျိုးသားသို့မဟုတ်အမျိုးသမီး10ဦးအတွက်ကတော့လုပ်ငန်းအတွေ့အကြုံရှိသူကိုဦးစားပေးစဉ်းစားမှာဖြစ်ပါတယ်။ရင်းမောင်အမျိုးသား2ဦးအတွက်ကတော့အသက်အကန့်အသတ်အနေနဲ့အသက်30ကနေ50နှစ်တွင်းရှိရမှာဖြစ်ပြီးတော့ငှားလိုင်စင်ရှိသူကိုဦးစားပေးစဉ်းစားမှာဖြစ်ပါတယ်။ဒါကြောင့်စိတ်ပါဝင်စားသူများကလူကိုယ်တိုင်လာရောက်ပြီးရှောက်ထားရမှာဖြစ်ပါတယ်။လာရောက်ရှောက်ထားရမယ့်လိပ်စာကိုလည်းပြောပြပေးပါမယ်ရှင်။လိပ်စာကတော့အမှတ်151မောင်ခိုင်လန်းလာတာမြို့နယ်ရန်ကုန်ပဲဖြစ်ပါတယ်။မိဘပြည်သူများရှင်ဆက်လက်ပြီးတော့အလုံနေရခေါ်ယူထားတာကတော့မြန်မာ Imperial College MIC မှအလုံနေရများခေါ်ယူထားပါတယ်။ခေါ်ယူထားတဲ့အလုံနေရတွေကတော့ HR Manager 2ဦးAssistant Manager 2ဦး Lecturer Business Media 3ဦးနဲ့ Assistant Lecturer 3ဦး Exam Officer 2ဦး Student Service Officer 2ဦး Graphic Designer 2ဦး Librarian 2ဦး Canteen Supervisor 2ဦး Chef 2ဦး Waiter Waitress 2ဦး Helper 2ဦးနဲ့ Cleaner 2ဦးကိုခေါ်ယူထားပါတယ်ရှင်မိဘပြည်သူများရှင်အထက်ပါအလုံနေရာတွေကိုစိတ်ပါဝင်စားလို့ရှောက်ထားခြင်းနဲ့ဆိုရင်တော့ဆက်သွယ်ရမယ့်လိပ်စာကိုပြောပြပေးပါမယ်ရှင်။ဆက်သွယ်ရမယ့်လိပ်စာကတော့အမှတ် 62C အင်ယာလန်ကမာရွတ်မြို့နယ်ရန်ကုန်မြို့ပဲဖြစ်ပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကတော့39963213931နဲ့31539562ကိုဆက်သွယ်ပေးမြန်းနိုင်ပါတယ်ရှင်။မိဘပြည်သူများရှင်ဆက်လက်ပြီးတော့အလုံနေရခေါ်ယူထားတာကတော့ Power 7 HM မြေကျိုးဆောင်လုပ်ငန်းမှာဖြစ်ပါတယ်။ခေါ်ယူထားတဲ့အလုံနေရကတော့ English စကားပြောကျွမ်းကျင်အမျိုးသားသို့မဟုတ်အမျိုးသမီး3ဦး၊ Computer ကျွမ်းကျင်အမျိုးသားသို့မဟုတ်အမျိုးသမီး3ဦးတို့ပဲဖြစ်ပါတယ်။ English စကားပြောကျွမ်းကျင်အတွက်လိုအပ်တဲ့အရေးချင်းတွေကတော့အသက်25နှစ်ကနေ35နှစ်အတွင်းရှိသူဖြစ်ရပါမယ်။ကုမ္ပဏီတန်ယုံများမှာ Marketing ကျွမ်းကျင်စွာလုပ်ကိုင်ခဲ့ဖို့သူကိုဦးစားပေးစဉ်းစားမယ်လို့ဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးကွန်ပျူတာကျွမ်းကျင်အတွက်လိုအပ်တဲ့အရေးချင်းတွေကိုလည်းပြောပြပေးပါမယ်။လိုအပ်တဲ့အရေးချင်းတွေကတော့ Word, Excel, Photoshop ကိုကျွမ်းကျင်စွာလုပ်ကိုင်နိုင်သူကိုဦးစားပေးမှာဖြစ်ပါတယ်။ဒါကြောင့်အထက်ပါအလုပ်နေရာတွေကိုစိတ်ပါဝင်စားလို့လျှောက်ထားခြင်းနဲ့ဆိုရင်တော့ဆက်သွယ်ရမယ့်လိပ်စာကတော့တင်ပြူလန်းအနီးမဆလာမှတ်တိုင်အနီးမှာရှိတဲ့ Power 7 HM ကျိုးဆောင်လုပ်ငန်းကိုလာရောက်လျှောက်ထားနိုင်ပါတယ်ရှင်။ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကိုလည်းပြောပြပေးပါမယ်။ဖုန်းနံပါတ်တွေကတော့39 411 00139နဲ့39 411 00149ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ရှင်။မိဘပြည်သူများရှင်ဆက်လက်ပြီးတော့လေ Eva Company Limited မှအလုပ်ခေါ်ယူထားပါသေးတယ်။ခေါ်ယူထားတဲ့အလုပ်နေရာတွေကတော့ Factory Manager အမျိုးသား2ဦး၊ Sales Marketing အမျိုးသား2ဦး၊ Cashier အမျိုးသမီး2ဦးနဲ့ Driver အမျိုးသား2ဦးတို့ပဲဖြစ်ပါတယ်။အထက်ပါရာထူးနေရာတွေအတွက်လုပ်ငန်းအတွေ့အကြုံရှိသူကိုဦးစားပေးစဉ်းစားမှာဖြစ်ပြီးတော့လစာကောင်းကောင်းပေးမယ်လို့လည်းဖော်ပြထားပါတယ်။ဒါကြောင့်မိဘပြည်သူများအနေနဲ့အထက်ပါလုပ်နေရာတွေကိုရှောက်ထားခြင်းနဲ့ဆိုရင်တော့ဆက်သွယ်ရမယ့်လိပ်စာကိုပြောပြပေးပါမယ်ရှင်။ဆက်သွယ်ရမယ့်လိပ်စာကတော့အမတ် 22-23 ဒီပေးရေးဝန်ကြားဦးမြေလန်းလှိုင်သာယာဆက်မှုဆောင်3လှိုင်သာယာမြို့နယ်ဖြစ်ပါတယ်။တကယ်လို့အီးမေးလ်ကနေစုံစမ်းရှောက်ထားခြင်းနဲ့ဆိုရင်တော့အီးမေးလ်လိပ်စာက eva.myanmar@gmail.com ကိုဆက်သွယ်ပြီးရှောက်ထားနိုင်ပါတယ်ရှင်။စကင်လေးစားပါတော့မိဘပြည်သူညီကိုမောင်မများရှင်အခုတင်ဆက်ပေးကြတာကတော့အလုတ်ကိုင်းခွန်လန်းစီစဉ်ပေးဖြစ်ပါတယ်ဒီစီစဉ်ကို Tomorrow Skynet Update Channel ကနေပြီးတော့အပတ်စဉ်အင်ကာကြာတာပရိနေစနေနေ့များမှာရိုက်ကူးတင်ဆက်ထုတ်လွှင့်ပေးလေးရှိပါတယ်ဒါကြောင့်ဒီစီစဉ်မှာပါဝင်ပြီးတော့လူကြီးမျိုးတို့ရဲ့လုပ်ငန်းမှာဝန်ထမ်းတွေခေါ်ယူခြင်းနဲ့ဆိုရင်တော့ Skynet Update Channel ကိုလိမ့်မှုပြီးပေးပို့ရမှာဖြစ်ပါတယ်လိပ်စာကတော့အမှတ် 139A မြင်းဆောင် 131A
မေယူအိမ်ယာမေယူလန်းနဲ့အောက်ပစွန်တောင်လမ်းကြောင်းဗုဒ္ဓထောင်မြို့နယ်ရန်ကုန်မြို့ပဲဖြစ်ပါတယ်။အီးမေးလ်နဲ့ပေးပို့ခြင်းနဲ့ဆိုရင်တော့အီးမေးလ်လိပ်စာက uptodaych@gmail.com ပဲဖြစ်ပါတယ်ရှင်။တကယ်လို့ first နဲ့ပေးပို့ခြင်းနဲ့မိဘပြည်သူများအတွက် first number ကိုလည်းပြောပြချင်ပါတယ်။ first number ကတော့3939393844ပဲဖြစ်ပါတယ်။တကယ်လို့ DCC ကိုမကြည့်ရှုလိုက်ရဘူးဆိုရင်တော့မိဘပြည်သူများအနေနဲ့ Skynet TV Browser Channel မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ဒီစီစဉ်ကိုကြည့်ရှုနေကြတဲ့မိဘပြည်သူညီကိုမောင်မများအားလုံးလည်းစိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းနဲ့ပြည့်စုံကအလောက်ကအခွန်လမ်းများအောင်မြင်ကြပါစေရှင်။အားလုံးကိုကျေးဇူးထူးပင်တင်ရှိပါရရှင်။